ကိုယ်တိတ်ချမ်းသိရင်နေမင်းမုန်းငယ်ကဘာကြောင့်မတွေ့များပါလားကိုအလုံးနဲ့တိုက်ခိုက်ကြချစ်ခဲ့ရနောက်ဆုံးတော့အသေးကွယ်ဘူးလားကျွန်တော်တို့ရင်မှချိုးတော့ပြုံးတွေနေအောင်များတန်းတွေ့တွေ့ခဲ့ဒါတွေကူတော့အေးဆက်သွားအောင်လုပ်ရခဲ့တာ ကိုလွန်းနမ်းသိရနေမင်းချားခဲ့ဒါဘာကြောင့်လဲပြောခဲ့ပါလားကိုဘေးနာမင်းရှိရောရင်ကိုရဲ့ဘွားပျောက်ဆုံးနေနဲ့ဒီပင်များကိုလိုရရင်ဝင်မဲ့သောနေတွေမောင်မချစ်ဒီပုံလွန်ခဲ့မျောလင်းထားသမျှဆုံးရှုံးခဲ့ဒီမင်းသိရင်လားကိုရဲ့ရေခုန်နာမရှင်းတွေလဲ